ထက်တကယ်ချင်းနေပါဆိုဆိုအောက်ဒီဖြစ်နေကြရတယ်အများကြီးပေါ့အဓိကတော့စိတ်ချမ်းသာနေတဲ့နေရာချင်းပါတယ်အဓိကလူတွေကစိတ်ချမ်းသာဖို့တန်းအတူတူရှိရတယ်ဒီကတန်းတူလေးမှာစိတ်ချမ်းသာအောင်လုပ်ရပြီးရင်ကိုယ်ကလည်းသူရှိနေစိတ်ချမ်းသာတဲ့နေထိုင်စားရတယ်ဒီသူရှိနေတာတော့ဒါမင်္ဂလာဓမ္မပဲလေနော်စိတ်ချမ်းသာအနေနဲ့ကျွန်တော်ကဒီလိုနေအမြင့်စိတ်ဒီနေ့ကျတော့အားကြောင့်ဘယ်လိုမလဲ။ဒါအကျဆရာကြီးရဲ့ဘောလုံးလေးနော်။ကိုလည်းမရနိုင်တဲ့အရာမဟုတ်လား။အဲဒါကတော့ညိုလေကောင်မှပြောလို့ရတယ်ပေါ့နော်ဆက်ရှင် square မှာအခုဆို showroom အကြီးကြီးကိုဖွင့်နေတာလည်းဖြစ်နေပြကြောင်းမျိုးနောက်ထပ် site ဝင်အများကြီးဖွင့်နိုင်ပါစေဒီချက်မကလပ်ပါရဲ့အများကြီးဖွင့်နိုင်ပါစေလို့စီတောင်းပန်ရှင်ဟုတ်ကဲ့အာဒါမွန်ပန်ဒီနေ့မှစပြီးရောခုထပ်ပို့ပြီးအောင်မြင်မှုတွေပို့ထုတ်ပါစေဆိုင်ခွဲပေါင်းများစွာနဲ့ပေါ့နော် customer စိတ်တိုင်းကြတကယ်ကိုဝန်ဆောင်မှုကောင်းသောဆိုင်ကောင်းအဖြစ်နဲ့ဒီထက်အာအောင်မြင်မှုတွေအားကြီးရပါစေလို့လည်းဆုတောင်းပေးပါရှင်ဟုတ်ဒါလည်းဆုံးတာဆိုတော့ဒါတရားဝင်တာရှိဆိုရောဘလောက်တောင်ရှိတယ်လဲချောင်းပါနော်ဘယ်ပါအနည်းဆုံး4နှစ်အဲ့လောက်ရှိပြီစလုပ်ကြရတယ်အမျိုးပညာလို့စလုပ်တယ်လို့ကအဲသူနဲ့ဆိုဆုံးမိတာဆိုအဓိက fashion show ပွဲနေမှာဆိုပြတယ်ဟိုကမင်းညာနေရာအနေဖြစ်မယ်ဆိုအဲငါတို့ခင်ဗျာဘလောက်ကြာပြီမင်းမှသိကြရတယ်တော်ကြာပြစင်းစားချီဦးမယ်ဘာမှအဲ့လိုမစင်းစားမိဘူးတွေ့တယ်ဆုံးနေကြတယ်နှုတ်ဆက်ကြရတယ်ပြကြရတယ်ရင်းနှွေးကြတော့မင်းတို့ဟိုမင်းတို့ကြတော့ဟိုမော်ရယ်နည်းနည်းလုတ်ခဲ့တဲ့ချိန်တော့တော့လျှောက်ဖြစ်တာပေါ့နောက်ပိုင်းမျိုးဆိုခိုးတဲ့ရောက်သွားပြီးနောက်ပိုင်းကျတော့မျိုးဆိုတော့ဇက်လန်းတွဲဘက်ရောက်သွားတော့လေဒီမတွေ့ဖြစ်ခိုးရောက်ပိုင်းနောက်ပိုင်းတော့တိတ်မဆုံးဘူးဒါပေမဲ့ပဲချိန်ပဲညမှာပဲတွေ့တွေ့အရင်တိုင်းပဲပိတ်တဲ့ချစ်တယ်ဆိုတော့လူပညာရှင်တွေအတွက်အမြင်လို့ချိန်ပါတယ်စုပဲလေနော်ပိတ်တဲ့ချစ်တယ်ဆိုတော့ဝမ်းသာရဲ့ကိုတငယ်ချင်းကိုလည်းချစ်ပေးကြရဲဆိုတော့လည်းဝမ်းသာတာပေါ့အကုန်လုံးပိတ်တဲ့ဆိုတော့ရှင်ကောင်ကိုချစ်ရမယ်သူ့ကိုချစ်ရမယ်ဆိုပြီးတော့တို့လူပညာရှင်တွေအဲ့လိုတွေ့လို့လည်းမရဘူးပိတ်တဲ့ကလည်းအကုန်လုံးလူပညာရှင်တွေကိုတော့လည်းချစ်ကြရဲလူပညာရှင်တွေအကုန်လုံးကလည်းပိတ်တဲ့ကိုချစ်ကြရဲအဲ့လိုအချစ်တွေကိုမျှဝေပြီးအကုန်လုံးအချစ်နေကြတော့မကောင်းဘူးလားပြီးတော့မင်းတို့ကဟိုဆက်ကိုကြိုက်တာတစ်ခုကကြောက်လေအရင်ပြောရဲဆိုရဲတွက်လက်တယ်ပေါ့နော်အဲပြီးတော့အခုဒီနောက်ပိုင်းနေမှာဆိုရင်အမှန်တော့မင်းတို့နဲ့စပြီးတော့မှခင်းတဲ့ချိန်တုန်းကသူဇက်ကားတွေရိုက်ရိုက်နေပြီအဲ့ကျွန်တော်မင်းတို့တော့မရိုက်ဖြစ်သေးဘူးပေါ့နော်အဲ့ချိန်တုန်းကတကယ်ကိုအရေးချင်းရှိတယ်နောက်ဆုံး Miss Loga ရဲ့မှာဆိုလို့ရှိရင်လည်းတကယ်ကိုဟိုဘယ်လိုပြောမလဲအရေးချင်းရှိတယ်အရင်လဲလှရဲအရင်တက်ကိုပို့ပြီးတော့လှလာတယ်ဟိုစားတွေ့ရနေကိုတော်တော်ကိုမတူတော့ဘူးအဲ့လိုမျိုးဆိုမင်္ဂလာချင်းနေပြန်အဲ့လိုမျိုးပါတော့ပြီးတော့ကြာတော့အခုဒီနောက်ပိုင်းဆိုရင်လဲဇလန်တွေမှာဆိုရင်အဲ့လိုနာမည်တစ်ခုကပြောလိုက်တာနဲ့လုံးဝအဲ့လိုတိတိဆိုပြီးတော့မှတည်တဲ့ဟာမျိုးထီကိုလေအဲ့လိုပေါက်တိုင်းတော့တကယ်အယံဝမ်းသာပါတယ်ဟုတ်စောဘုံနဲ့ပြန်ပြန်တာရဲတော့ဆောမဟုတ် sorry ရလေအသားဖြစ်ဖြူလေးနဲ့လေအဲ့လိုတတိလေးလိုမျိုးလေတေးလို့မလို့လေအများတေးလေးတေးလေးဒါပေမဲ့အခုဘလို့ထွားတာလဲမသိဘူးသိလားအဲ့လိုကြီးတာကအဲ့လိုလုံးဝဟိုအရွယ်ရောက်ပြီးတော့အရွယ်ရောက်ပြီးတော့လုံးဝပြည့်စုံနေအမျိုးသမီးတယောက်အလှကိုမြင်ရတယ်လို့မျိုးပေါ့နော်ဒါပေမဲ့စဉ်းစားကြည့်လဲ4နှစ်လောက်ဖြစ်ပြီဆိုတော့လေအဲ့လိုပြောလဲတော့ပဲအမျိုးသမီးကတော့ခလေးရုပ်ကလေးနဲ့ဟုတ်တယ်ပြီးတော့ပွန့်ပွန့်လန်လန်တိတ်မရှိဘူးစပင်တိုလေးနဲ့စပင်တိုလေးနဲ့အဲ့တော့ဟုတ်တယ်တိုလေးတော့ပြီးရတာအဲ့လိုမိပညာပါလေဒါကိုအများကြီးရှင်းတယ်လားကိုရပါဌာရရတယ်ကိုဉာဏ်ချစ်ပြီးတော့အချင်းမှာညောက်တော့ရတယ်နောက်တဲ့သူကိုပြောလို့ရတယ်နော်အဲ့တော့အဲ့မှာကျတော့တော့ဒီလိုမျိုးတော့မှအစီအပြေကြတယ်မရောက်တော့ဒီလိုစကားပြောတဲ့အချိန်မှာဘယ်လိုအကြောင်းကြီးလို့ထက်တိုင်းဖြစ်တယ်အချင်းနဲ့ပါအဲ့ကျွန်တော်လည်းရောက်တာလေခုနကပြောသလိုအဲ့ကိုရရောက်သွားတည်းရဆိုတွေ့တော့မတွေ့ဖြစ်ကြတော့ပြောရမယ်ဒါပေမဲ့တွေ့ရတဲ့နေရာမှာအလုပ်ထဲမှာလည်းတွေ့ကြရခါကျတော့အဲ့ passenger တော့တူပြောပြောလို့မရှိဘူးเนาะဘယ်လိုလဲရှိဘာတကယ်လို့တကယ်စဉ်းစားနေတဲ့အခါပြောလို့ရတယ်ဒါပေမဲ့ဒီနေ့မှာဟိုတွေ့လို့မိတို့ကပြောခင်တယ်တကယ်ကျဲတော့တိုင်းတာလည်းမဟုတ်ဘူးဒါပေမဲ့ပြောလာတော့မိတို့ကပြောလာပဲပြောဖြစ်တယ်ဟုတ်ကဲ့အရင်တကူတကကြီးအဲ့လိုပြောတွေ့တာတော့တကယ်လေဖြစ်နေဖြစ်ပဲအဲ့လိုအဲ့လိုဝိုင်းရမှာကွယ်အတိုင်းမင်းကြီးလည်းမရှိဘူးဆိုတာကြတော့ကိုယ်ဥစားမင်းတို့ဆိုလို့ရှင်လဲတော့ foreign body မှာရှိနေတာဆိုတော့လေကို foreign body ကလူတွေနဲ့တော့ခါလေမတိုင်းမင်းဖြစ်တာရှိတာဆိုတော့အတွေ့ရတဲ့အချိန်မှာဘဝအဆလို့ပြောလို့ရတယ်မင်းတို့စားခဲ့ချိန်မှာတိကျခင်ကြတယ်အဲ့အတွက်ကြောင့်ဘယ်တော့ပဲဖြစ်ဖြစ်တွေ့တဲ့အခါကြလို့ရှင်ရင်းနှီးနေတယ်အမေအရင်
ခင်မိသူ့အကြောင်းဒီကိုအကြောင်းဒီလည်းမဟုတ်ဒီကတော့တကယ်ချင်းရဲ့ဆိုဆိုအောက်တည်ဖြစ်နေကြရဲ့အများကြီးပဲပေါ့နော်အဓိကတော့စိတ်ချမ်းသာနေတာမျိုးပါရဲ့ခြေနဲ့ပါတယ်အဓိကလူတွေကစိတ်ချမ်းသာဖို့ကတန်းအတူတူလေးရှိရဒီကတန်းတူလေးမှာစိတ်ချမ်းသာခံမယ်ပြီးရင်ကိုယ်ကလည်းသူရှိနေစိတ်ချမ်းသာတဲ့လူခံစားရတယ်လို့ပဲသူရှိနေတာကတော့ဒါမင်္ဂလာတစ်ပါးပဲလေနော်စိတ်ချမ်းသာအမြင်များကိုတကယ်ကြည့်ရပါတယ်ဒီပြောင်းရအဲ့မြင်စိတ်တွေကဒီနေ့ဖြစ်တော့ဟုတ်ပါဘူးကြောက်ဘူးပြောမလဲဒါအချက်စရာကြီးရဲ့ဘယ်လိုလဲကိုလည်းမရနိုင်ကြရမှာမဟုတ်လားတချို့ကအနုပညာသမားအနုပညာအလုပ်ကိုပဲဆက်လုပ်သွားကြလည်းရှိရဲချို့ကြောင့်လည်းအင်တာဗျူးပြီးအနုပညာအလုပ်ကိုဆက်မလုပ်တာလည်းရှိရဲဒါကိုရဲ့ရွေးချယ်မှုပဲပေါ့နော်ကိုဘယ်လောက်ထိလုပ်နိုင်လဲပေါ့တချို့ကြောင့်လည်းအနုပညာအလုပ်ကိုအရန်ချစ်လို့အင်တာမပြုတ်ဘဲနေတာနေသားတွေလည်းရှိရဲဆိုတော့လေကတော့ဟိုကိုကမိသားစုဘဝရွေးချယ်လိုက်ပြီဆိုတော့ဟိုကမိသားစုကိုပဲချိန်ပေးရမှာပေါ့။ဘာလို့ကိုတယောက်တည်းစိတ်နဲ့ပဲဆိုရင်တော့ကိုပါကိုဘလို့ပဲဆုံးဖြတ်ဆုံးဖြတ်အဲလူပညာလှုပ်ချင်လည်းဖြစ်တယ်မလှုပ်ချင်လည်းဖြစ်တယ်။အဲကိုကအင်တာဗျူးပြီးပြီဆိုရင်တော့အရာရာကိုတယောက်တည်းစိတ်မဟုတ်ဘူး။ကိုလက်တွဲလိုက်တဲ့လူကိုလည်းထည့်စင်စားပေးရတယ်။ကိုလှုပ်ချင်တဲ့စိတ်တစ်ခုတည်းနဲ့ပဲလှုပ်မယ်ဆိုရင်တော့အင်တာမပြုတ်နဲ့။ကိုတယောက်တည်းစိတ်နဲ့ပဲလွတ်လပ်တယ်။အနောင်ဖွဲမရှိဘူး။အာခီးလဲစိတ်ဖြောင်းဖြောင်းနဲ့သွားလို့ရတယ်ကဲလို့ကိုကအိမ်တော်ပြုတ်ပြီးဆိုရင်တော့နောက်မှကိုနဲ့အတူတူလိုက်လာနိုင်လိုက်လာနိုင်မဟုတ်လို့ရှိရင်ဟိုနောက်ဆုံးကိုမျိုးသားခသဘောတူပါတယ်ကြည်ပြူပါတယ်ဆိုလို့ရှိရင်တော့အမျိုးသားနဲ့ပတ်သက်တဲ့အတိုင်းဝိုင်းအားအစပေါ့နော်အိမ်တော်ပြုတ်ထားတည်ထားပြီးတော့မှဟိုပေါ့နော်ဟိုအိမ်တော်ကို game site ဘူးလားဆိုတဲ့ဟာမျိုးတွေလည်းရှိနိုင်တယ်အဲ့ဒါကြတော့တယောက်နဲ့တယောက်ကမတူတော့မပြောတတ်ဘူးဒါဆိုအနေနဲ့ကကြတော့ဟိုအခုဒီပထမတော့မလုပ်တော့ဘူးလို့ပထမစဉ်းစားလိုက်တယ်ဒါပေမဲ့စဉ်းစားလိုက်ပြင်မဲ့ကိုလည်းအယံဝါသနာပါနေတာရဲ့အကိုကလည်းလှုပ်ခွင့်ပြုနေရဲ့ပြီးတော့အကိုရဲ့အမေတို့ဘာလို့ကအစလဲအကုန်လုံးအားပေးကြတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့အတွက်ကြောင့်ပြန်လှုပ်ဖြစ်တာဒါပေမဲ့သူများဆက်လှုပ်ခြင်းမလှုပ်ခြင်းကြတော့သူတို့မှလည်းလူတိုင်းကမမြင်နိုင်ဘူးလေနောက်ွယ်မှာအကြောင်းတရားလေသူတို့ဘာတွေပလန်ထားမလဲဆိုတာမျိုးလည်းမသိဘူးဆိုတော့သူတို့ကိုတည်ပြီးတော့မှချစ်ပေးနေတဲ့သူတွေရောမတည်သေးတဲ့သူတွေရောတကယ်အများကြီးစုတင်ပါတယ်သူတို့ကအခုအချိန်မှာတော့အနုညာလိုချောင်းကတော့ဘာမှမရှိသေးဘူးပေါ့နော်နောက်နှစ်စက်တင်ဘာလောက်မှဇလန်တွဲလေးပြန်ဆပြီးတော့ရိုက်ဖြစ်မယ်အဲကြရင်လည်းပြန်ပြီးတော့အပိပအောင်လို့ပြောချင်ပါတယ်ချစ်တဲ့ပရိသတ်များကျမချမ်းသာလေးပါဆန္ဒပြပါစေလို့လည်းချစ်တောင်းပြပါတယ်ရှင်ကျေးဇူးများတင်ပါတယ်